အားလုံးမြန်မာခင်ဗျာကျွန်တော်တို့ရဲ့ Monitor Point YouTube Channel အနေနဲ့ပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်တို့ Premier League Season 8ပေါ့နော်။ချိန်မှတ်ထားတဲ့ Reset တွေလည်းအများကြီးထွက်ခဲ့တယ်ပေါ့နော်။ကျွန်တော်တို့ခံမှန်းထားတဲ့ပေါ်တူဂီလည်းအများကြီးထွက်ခဲ့တယ်ပေါ့။ဆိုတော့ကျွန်တော်တို့ဒီ Season တွေပေါ့နော်။ဒီ Season 8နဲ့ပတ်သက်ပြီးတော့ကျွန်တော်တို့လည်းပွဲပြီးသုံးသပ်ချက်တွေလုပ်တာမှာဖြစ်ပါတယ်။ကဲကျွန်တော်တို့စတယ်ဗျ။ကဲဆရာဝေနာဒီလေးဝင်နေလာပါဗျ။လာပါပထမဆုံးအနေနဲ့ Aston Villa တင်တဲ့ Brighton တင်တော့မလားအပေါ်တော့ဟို Aston Villa 2-1 ဒါမှမဟုတ်3-2 တော့နိုင်မယ်လို့ခင်ပါတာအဲဒါပေမဲ့ Brazil ကတော့ Portugal ကြီးထွက်လာတာ6-1အောင်ပြသွားတာเนาะဒီပွဲမှာဟောပေါ့နော် Oliver King hat-trick ရသွားတယ်တော်တော်လေးကောင်းပါတယ် Oliver ကြီးလုံးဝတော့ရတယ်အဆုံးသတ်တိုင်တော်တော်လေးအဲဘယ်လိုခေါ်မလဲ Super အောင်လုံးဝတော်တော်လေးပြောင်ပြောင်းခဲ့လို့ပြောရမယ်သူကတော့ပေါ့နော်ဒီဘယ်လိုပြောမလဲကိုများမယ်လို့လည်းခံမှန်းထားတယ်ပြန်လည်းကိုသိမယ်လို့လည်းခံမှန်းထားတယ်ဒီလောက်ထိတစ်ဖက်သက်ဖြစ်သွားမယ်ကျွန်တော်တို့မထင်ထားဘူးပေါ့နော်ဒီကိစ္စမှာတကယ်ထိသွားတာကတကယ်ကွာသွားတာတော့โอลิเวอร์กินပြီးတော့ Villa Pack အဲ့ဒါပါပဲကျွန်တော်တို့ဒီဘဝနိုင်ငံမှာကျွန်တော်တို့တစ်ချက်သတိလက်လွတ်ဖြစ်သွားတာတစ်ခုရှိတယ်အဲ့ဒါက Villa ကသူ့ရဲ့အိမ်ကွေးမှာမရှုံးတာမရှုံးတာမဟုတ်ဘူးပွဲဆက်နိုင်နေတာတော်တော်ကြီးကြာပြီးခဲ့တဲ့ရာသီကတော်ကြီးကိုကြာနေအဲ့တစ်ချက်ကိုကျွန်တော်တို့သတိလက်လွတ်ဖြစ်သွားရပေါ့နော်သူ့အိမ်ကွေးကတကယ်တော့ short တော့လို့မရတဲ့နေရာဖြစ်နေတာပေါ့နော်အဲ့ဒါတစ်ခုနောက်ပြီးတော့ဒီပွဲမှာဒီများသောအားဖြင့်ဒီ villa ကဒီပေါ့ villa ကအိမ်စာကောင်းကောင်းလုပ်ခဲ့တယ်ပဲပြောမှာပေါ့နော်ဒီ Unai Emery ပေါ့နော်သူ့ရဲ့အရင်တည်းကသူကတပွဲတိုးတွေကောင်းတတ်တယ်အဲ့တော့ဒီပွဲမှာလည်းဒီ Brighton ရဲ့ကစားပုံကိုတော်တော်ကြီးကိုဖြတ်တောက်သွားနိုင်တယ်ပေါ့နော်ဖြတ်တောက်သွားနိုင်တယ်နောက်ပြီးတော့အဓိက working ကလည်းသူ့ရဲ့ဟိုအခွင့်အရေးရရင်ရသလောက်ကိုသွင်းသွားတယ်ပေါ့နော်ဒီဘက်မှာဆို Villa 6 9ရသွားတယ်ဒါပေမဲ့ तू ဂိုးပေါက်တဲ့တာ9ချိန်ပဲရှိတယ်9ချိန်ဆိုတာဟိုပုံမှန်ပွဲဆိုရင်တော့များတယ်ပြောရမယ်6 9ရတဲ့ပွဲမှာ9ပေါက်တဲ့တာ9ချိန်ဆိုတာကအရင်အများကြီးမဟုတ်ဘူး9ချိန်မှာ6 9ဝင်သွားတယ်ပေါ့နော်အဲ့တော့ဒီချိန်မှာဘာဖြစ်လဲဆိုတော့ဟိုနိုင်နေတဲ့ပွဲမှာမသိတာပဲဒီပွဲမှာတော့ပြောရတော့ပေါ့နော်ဒီပွဲမှာတော့ပြောရတော့ပေါ့နိုင်ငံရဲ့ပွဲမှာမသိတာဘူးဆိုပေမဲ့ဒီကျွန်တော်တို့ဒီ Chelsea ကိုကျွန်တော်ပြောခဲ့တယ်လို့ Arsenal ကိုပြောခဲ့တယ်လို့ပေါ့နော်ဒီတခြားနေရာတွေကထားပါတော့ဒီ Oli Watkins နဲ့ Danny Welbeck နဲ့ရှင်လိုက်ရတော့ level ကတော်တော်ကွာနေတယ်အဲ့တစ်ခုရှိတယ်ပေါ့နော်နောက်ပြီးတော့နောက်တစ်ခုကဒီ Deserbi ရဲ့လူထုပ်ပုံပေါ့နော်သူကဟိုဒါလည်းသူ risk ပေါ့နော်ကောင်းသွားရင်တော့သူချီးကျူးခံရမယ်ရှုံးသွားတဲ့အချိန်မှာဆိုတော့သူအဲ့လိုပဲ wave ban ခံရမှာပေါ့နော်သူကနည်းနည်း over confident နည်းနည်းဖြစ်လာတဲ့ပုံပေါ်တယ်သူ့ရဲ့လူစင်းအပြောင်းလဲကိုပေါ့နော်ဒီပွဲဒီနေ့ပွဲမှာဆိုလဲသူ့ရဲ့ပွဲထွက်လူစင်းမှာပေါ့သူ့ရဲ့ပွဲထွက်လူစင်းမှာဒီဘာကျွန်တော်အသိစဉ်းစားလို့မရဘူးအဲ့လိုမလုပ်သင့်ဘူးထင်တာ Billy Game မှာ Billy Game မှာဒါပြောရရင်ဒီရာသီခြေစွမ်းကောင်းနေတယ်ဆိုပေမဲ့အရင်ကြီးထောင်းထောင်းကြီးပုံစံကြီးမဟုတ်ဘူးပေါ့နော်ထားပါတော့အရင် Bissouma တို့ Kaiser တို့လို level ပုံစံမျိုးလည်းမဟုတ်ဘူးအဲ့လိုအချိန်တွေမှာဒီဘက်ကဟို Hinshel ဆိုတဲ့18နှစ်သားလေးကိုပွဲထုတ်လာတယ်ပုံမှန်ဆိုသူလိုကိုလိုနီးပြဆိုထားပါတော့ Guardiola တော့အဲ့လိုလုပ်မှာမဟုတ်ဘူးအလုံးစုံထားနိုင်နေတယ်နှစ်ကိုးပြတ်လောက်နဲ့နိုင်နေတဲ့အချိန်မိနစ်60 80လောက်မှထက်အဲ့လိုမျိုးပဲလုပ်တင်တယ်ဒါပေမဲ့သူကဟိုဒဏ်ရာပြဿနာမရှိဘာမရှိအရင်ကြီးသူ့ပွဲထွက်လူစင်းမှာဟိုဘယ်လိုပြောမလဲသူ့ပွဲထွက်လူစင်းမှာအရင်ကြီးအခက်အခဲတွေရှိမနေဘဲနဲ့ဒီ session နှစ်သားလေးကိုကွင်းလယ်မှာလုံးဝ first line နဲ့ပြေးချပိုက်တယ်အဲ့ဒီဟာကြီးတော့နည်းနည်းကျွန်တော်သိသဘောမကျဘူးပေါ့နော်ဟိုသူ over confident ဖြစ်နေတာလား tactical အရင်မဲ့စမ်းထွင်နေတာလားနောက်ပြီးတော့နောက်တစ်ခုကကျွန်တော်ပြင်းထန်ဝေဖန်ရတော့သူကဒီသူ့ကိုဒီကစားဟိုကစားသမားအပြောင်းလဲလုပ်တဲ့နေရာမှာတော်တယ်လူငယ်တွေမိသားမျှောက်တာတော်တယ်နောက်ပြီးတော့အဲ့လိုဘယ်လိုပြောမလဲဟိုသူ့အတင်းရဲ့ assistant ထဲမှာပဲကစားသမားဖြစ်ဖြစ်အံဝင်အောင်ကစားနိုင်တယ်သူကအဲ့ဒီဟာတွေမှာသူနည်းနည်းตายရပြီးတော့ over confident ဖြစ်သွားတဲ့ပုံလို့အဲ့ဝေဖန်ကျင်တယ်အဲ့ဒီကျွန်တော်အဲ့လုံးဝအီးဝေဖန်ကျင်တာတော့အဲ့ကွင်းလေးကအဲ့ session နဲ့သားလေးထည့်လိုက်တာတော်တော်ဆိုးတယ်သူလဲတော်တော်ရုန်းကန်သွားတယ်ဒါသူအပြည့်ရတော့လည်းမဟုတ်ဘူးအဲ့လိုဘယ်လိုပြောမလဲ Villa လိုကောင်းတာကစားတာအရင်ကောင်းတဲ့အသင်းကွင်းလေလည်းမာတယ်ပြောမှာပေါ့နော်အဲ့လိုအသင်းနဲ့ပွဲမှာဒီ session နဲ့သားလေးကိုထည့်လိုက်တာကြီးကတော်တော်ဆိုးတယ်ဟိုလူတန်ဟိုတခြားအသင်းကိုဒီဘယ်လိုပြောမလဲဟိုအရင်နှိမ့်ချတာမဟုတ်ဘူးမဲ့ဒီလူတန်တို့ဘာတို့လို့အသင်းမျိုး Sheffield တို့လို့အသင်းမျိုးနဲ့ပွဲမှာဆိုရင်ဒါခံတာသေးတယ်ပေါ့နော်အဲ့ဒီဟာတော့နည်းနည်းလေးပြောချင်တယ်ပြီးတော့နောက်ပြီးတော့သူဒီသူ့ရဲ့ system မှာအံဝင်နေဆိုမဲ့ဒီမိုးရဲရေးတဲ့ကြရင်တန်ဒီအပွဲဘက်ကတော်ဆိုးတယ်ပေါ့နော်အဲ့ဒါလေးတစ်ခုပေါ့နော်အဲ့တော့ကျန်တာကတော့ဒီပွဲရလက်ကမထင်မှပဲဖြစ်သွားတယ်ဒါပေမဲ့အိမ်ကွင်းမာတဲ့ villa နိုင်သွားတာအရင်ကြီးမဆိုးမှဒီ6 1ဆိုတာကြီးကတော့လုံးဝ surprise ဖြစ်သွားတယ်เนาะဒီကြားမှာသူတို့မှာအရင်အများအချိန်မှပြီးအများအကောင်းနေတဲ့ S2B နဲ့အစခြေသွမ်းနဲ့ကြအုံဂူလည်းအဲ့လိုအနေထားဖြစ်သွားတယ် villa အနေနဲ့ကတော့ဒီကွယ်နိုင်သေးလို့နိုင်သွားတာပါပဲ
အဲ့တော့ကျွန်တော်အနေနဲ့တော့ဒီစားပြီးအနေနဲ့အကုန်ပြည်တယ်လေးကိုနည်းနည်းတော့ short သိမ်းပြီလို့ထင်တယ်သူလည်းဟိုပါပေါ့ပါတီတားလို့ပြောပေါ့နည်းနည်း feedback လာပေါ့နော်သူသူရဲ့ဒီပုံပေါ်နေ relation တွေအကုန်လုံးကဟိုဒီ media ထပ်မှာသူရဲ့ချီးမွမ်းကနေများလာခါကြတော့သူဆိုတော့တင်နေတော့ auto တက်တဲ့ဘောဖြစ်သွားပေါ့နော်ဟုတ်တော့လေဟုတ်တယ်ဗျအဲဒီလိုမျိုးကအရေးကြီးရဲ့ကွာပြီးတော့ feeder ရဲ့ counter tax set တွေပြီးတော့ feeder in ပြန်มาပြီးအရုံးအားအဲ့အရာတွေကိုသူကလစ်တူရှူပြီးတော့ဗောနော်ဒီ session နဲ့ဒါတွေကိုဒီ double vibe နေရာမှာတောင်တွေ့ဖီလီကင်းမှာလည်းတွေ့ပေးတာအနေနဲ့မှာသူတို့အနေနဲ့ပေးရတဲ့ကိုယ်ကြီးကြည့်လိုက်အကုန်လုံးဒီဘက်ကဟိုဗောနော် counter ကနေပြီးတော့ဒီဘက်ကနေ attacking စတာအဲ့ဒီအနေထားတွေသူကတွေ့ရတယ်ဗောနော်ခုပြီညီလေးဝင်နေညီလေးရောဘယ်လိုမြင်လဲဒီအဲဒီလိုပဲတော့ပြောမယ်ဆိုတော့ကိုကောင်းတဲ့တင်ရတယ်ငါလည်းထင်တယ်အင်ကွင်းကလည်းဘီလာကျွန်တော်ရဲ့ဘီလာအင်ကွင်းကလည်းမာထန်တဲ့ကစားတယ်သူ့ရဲ့ဒီကောင်းတာတက်ကင်ပိုင်းကောင်းတယ်ကွင်းလယ်ပိုင်းကစာရင်ကျွန်တော်ဒီနေ့ပွဲမှာတော့ပြောမယ်ဆိုတော့ Brighton အနေနဲ့ရမ်းရတယ်နောက်တန်းရောကွင်းလယ်ပိုင်းရောဒီရဲ့ဒီတော်ရဲ့ဒီဘီလာတင်းကိုတော့မချနိုင်ခဲ့ဘူးကျွန်တော်ထင်တာရဲ့ result ကိုတော့မဟုတ်ဘူးကျွန်တော်ထင်တာကတော့ပြန်လည်တင်းကိုပြင်မယ်တကယ်လို့နိုင်မယ်တင်းကတော့ကတ်နိုင်ပဲပေါ့ဆရာ2 3လို့အဲ့လိုမျိုးပေါ့ဟို2 1အဲ့လိုမျိုး4 3အဲ့လိုမျိုးထင်ခဲ့ရတယ်။ဒါကြမ်းကြတော့ဟိုအဒီဗီလာရဲ့အင်ကွင်းမှာ Brighton နဲ့သွားခံရတဲ့အခါမှာရက်ခတ်ခဲ့တယ်။ပြီးတော့သူတို့ရဲ့နောက်တန်းနေလည်းရမ်းညံ့လာလည်းပါတယ်။ performance နေလည်းတိတ်မပြနိုင်ဘူး။ပြီးကွင်းလယ်ပိုင်း test ပိုင်းကလည်းကျွန်တော်တို့ထင်တာလောက်အလုံးမပြည့်ခဲ့ဘူး။ကျွန်တော်တို့ဗီလာကတော့ပြောစရာမလိုတော့တဲ့ခြေစမ်းမျိုးပေါ့။အတင်းကြီးတော်များလည်းသူ့ကိုချော့တွက်လို့မရတဲ့အင်ကွင်းမှာသူချော့တွက်လို့မရတဲ့အနေအထားမျိုးဖြစ်တယ်။အဲ့တော့ကျွန်တော်တို့အထူးပဲပြောစရာမရှိပါဘူးပူကောင်းတဲ့တင်အောင်နိုင်သွားတယ်အမေပေါ့ဟိုအမားတွေလှုပ်တဲ့ Brighton ကတော့နောက်ပွဲကြီးမှာပို့ပြီးတော့သူ့အနေနဲ့ဒီအမားတွေကိုဘယ်လိုပြင်ဆင်မလဲဆိုတော့ဒီပြအနေနဲ့အဲသူ့ရဲ့တင်သားတွေသူ့ရဲ့နီးပြအနေနဲ့ပို့ပြီးတော့အဲလှုပ်ဆောင်ရမယ်လို့ထင်တယ်ဟုတ်ဟုတ်ပါရဲ့ဒီအဲ့ဒီပုံတော့နော်ဒူချာချာအနေနဲ့ပေါ့နော်အဆူပါတီလေးတဲ့အပွင့်ပိုးလေးရခဲ့တယ်ပေါ့နော်အဲ့ပြီးတော့ဟိုဒီဗီလာပေါ့နော်ဒီနေ့ပုံမှာကိုပြနိုင်တာတဲ့ဗီလာပေါ်ဂျန်တင်မှာနျူကာဆယ်ကိုကိုပြရှုံးတာတဲ့အပြီးတော့ခါကြတော့ Newcastle က Brighton ကို sorry Brighton Newcastle ကိုဖျက်နိုင်တယ်။အခု Brighton ကိုကျတော့ Aston Villa ဖျက်နိုင်တယ်ပေါ့နော်။သူတို့၃သိန်းပတ်လိုက်ရပြီးတော့ကိုပြောချင်သိပြီးတော့နိုင်တာဆိုဒါလေးတော့နည်းနည်းဒီထူကြတယ်ပေါ့နော်။ဟုတ်ပြီကြ။ဒါအားဖြင့် Premier League ရဲ့အနေနဲ့ဒီထူကြတဲ့အချက်လေးတွေပေါ့နော်။ Okay အဲ့ဆိုတော့ကိုတို့ဘာလို့တော့မယ် Newcastle နဲ့ Brighton ပေါ့ sorry Burnley နဲ့ပဲ။ဆိုတော့ Newcastle တင်ရ Burnley တင်ကို Intense Change Pass မှာ 2C နဲ့နိုင်သွားတယ်ပေါ့နော်။အခုတို့ဟိုကိုတို့က Newcastle အနေနဲ့ပေါ့နော်။ဒီနှစ်မှာ Champions League လည်းကန်ရတော့မယ်ဆိုတော့နည်းနည်းသူတို့အနေနဲ့အဲယုံကံမဲ့တို့ယူဆခဲ့ဆိုမဲ့ညူကာဆယ်တို့လည်းသူကလည်းသူကြားတဲ့နယ်ပယ်တွေမှာအမတ်ရအောင်ယူထားတယ်နိုင်တဲ့ပယ်ကိုနိုင်အောင်ကန်ထားပြီးတော့ဖြည်းဖြည်းနဲ့ပေါ့နော်တို့ပုံစံကောင်ဖောင်းတစ်ခုကိုသူပြန်လေပြီးတော့အဲတိဆောက်လာတဲ့တော့တော်ပြီးတော့တွေ့ရတယ်ပေါ့နော်ဆိုတော့ချော်ရွန်တာချက်ရှစ်ချိန်မှာနှစ်ဂိုးရခဲ့တယ်ပေါ့နော်ဆိုတော့မဆိုးဘူးလို့ပြောလို့ရတယ်ပေါ့နော် passing နဲ့ 5-1-0 လောက်ရထားတယ်ဆိုတော့ possession 22.8 ရတယ်ကဲဟုတ်ပြီဆရာရနာဆရာတုံးတပေးပါဦးကြာဆရာဒီဘက်ကျွန်တော် chorus ကိုကွက်တီးရနော်အာကွက်တီးရတာဒီဘက်ကတော့တော့ပျောက်ပဲပျောက်ရတယ်အဲကျွန်တော်ပြောသလိုအဲ့ဒီဗန်လီတိုက်စစ်ကနျူကာဆယ်ကိုဘူးမရနိုင်ဘူးဆိုတာလည်းမှန်တယ်အဲဒီနျူကာဆယ်ကလည်းသူလိုအပ်တဲ့နိုင်သိတဲ့ဘွဲကိုနိုင်သွားတယ်ဒီဘွဲကတော့ဘာမှအရင်ထူးထူးခြားခြားပြောစရာလည်းမရှိဘူးထူးခြားပြောစရာမရှိဆိုတာဟိုစိုးနေတယ်ကောင်းနေတယ်မဟုတ်ဘဲနဲ့ဗန်လီရတယ်ဗန်လီလောက်ကစားသွားတယ်နျူကာဆယ်ကလည်းနျူကာဆယ်ပုံစံနိုင်ကစားသွားတယ်သူကစားသမားတွေကလည်းဟိုကောင်းလက်စားကစားသမားကောင်းတယ်သူအကုန်တောင်းဝင်ကြအောင်ဆော့သွားတယ်အဲ့လိုပုံစံပဲဆိုတော့ထူးထူးပြောစရာတော့မရှိပါဘူးဟိုရလက်ကလည်းအရင် surprise မဖြစ်ဘူးဒါမှန်းထားတဲ့ရလက်ပဲဆိုတော့ဒါပိုကောင်းတဲ့အသင်းဟိုကစားသမားအင်အားကိုကစားကွက်ကောပူတာတဲ့အသင်းအဲနိုင်သွားတယ်ပေါ့နော်အရင်ထူးထူးတော့ပြောစရာမရှိပါဘူးထရီပီယာလည်းအဆစ်ဆရာသွားတယ်ပေါ့နော်ဒါပါဒီဘက်ကတော့ကျွန်တော်အရင်ပြောစရာမရှိပါဘူးဟုတ်ပါတယ်ဒီလေညူကာဆယ်ကတော့ပါပြီလို့ပေါ့နော်ဟိုတို့ကလည်းသူအရှင်လေးပြင်လာပြီဒီချောင်ရတဲ့မှာလည်းချင်မတက်ကံပူရှိရပေါ့နော်ဆိုတော့ညူကာဆယ်အသင်းရဲ့ခြေလမ်းတွေသူတို့ရဲ့ရလတ်တွေသူတို့ရဲ့ performance တွေပဲကိုရီဆီဆက်ဆောင်ချီဖို့တော့လိုရပါတော့။ဟုတ်ပြီဗျာ။အဲဆိုကိုတို့နောက်တစ်ပွဲသွားရမယ်။နောက်တစ်ပွဲကကြတော့ Arsenal နဲ့ပုံမှန်တင်။ဟောဒီပွဲကတော့အကုန်နဲ့အဲညီလေးဝင်လည်နေရပါတော့ပွဲပြီးပြီးချင်းတော့ပို့ round နဲ့ review လေးလုပ်ပြီးသွားပြီပေါ့နော်။ဆိုတော့ဟိုဒီပွဲနဲ့ပတ်သက်ပြီးတော့ဆရာရင်နာရဲ့အမြင်လေးကိုသိချင်ပါတယ်ဆရာ။သုံးသပ်ပေးပါဦး။ဒီပွဲလေကိုကတစ်ဖက်ထဲကလာမှာဆိုတော့ဒီကျွန်တော်ပြောခဲ့တာလေဒီဘွဲကလည်းမှန်သွားတယ်ပေါ့နော်။ပြီးတော့ဒီကိုကတော့ကျွန်တော်ဝင်နေပြောကျွန်တော်ကတော့ 2C 3C လောက်ပဲမှန်းနေ။ဒါပေမဲ့ဒါဟိုကြားတဲ့နယ်ဆိုပဲပေါ့နော်ပနတီနှလုံးရသွားတော့4ဒီလောက်ထိဖြစ်သွားတယ်အဲဒီဘွဲမှာကျွန်တော်ကစားကွက်ဗာညာတာရကအထက်အာဆင်နယ်အသင်းရဲ့ဒီမန်တဲလီကိုပြောချင်တယ်ဟိုအသင်းတသင်းပုံစံလုံးဝဖောင်းကြရတယ်အိုဒီကက်ကလည်းလုံးဝအသင်းကောင်းဆောင်ပြီးတာတယ်ဒီကိုင်ဟာဗတ်ကိုပနတီပေးကန်လိုက်တာတို့အဲနောက်ပြီးတော့ဒီပရိသတ်တွေကပွဲကြီးစဉ်ကနေကိုင်ဟာဗတ်နာမည်ကိုတချင်းလုပ်ပြီးဆိုတာတို့အဲ့ဒါမျိုးတွေကဟိုတော်တော်လေးကိုအားရစရာကောင်းတယ်အသင်းတသင်းမှာဒါကမရှိမဖြစ်လိုအပ်တယ်ပြောရရင်ကစားသမားတွေအကုန်လုံးလည်းစုသူတို့ကစားသမားတွေအကုန်လုံးကလည်းလုံးဝစီလုံးမှုရှိတယ်အဲကပတိန်ကလည်းကပတိန်ပြီးသားတယ်အဲပရိသတ်တွေဖန်တွေကလည်းလုံးဝဟ
ဟိုကစားသမားတွေရောအတင်းကို support ပေးထားနိုင်တယ်အဲ့ဒီ atmosphere ကိုကျွန်တော်တော်တော်သဘောကျတယ်ကစားပုံကတော့ဟိုကနနျူကာဆယ်ပွဲလိုပဲဒါပူကောင်းတဲ့တရားနိုင်တယ်နိုင်သိနိုင်ထက်ထက်ရလတ်လည်းရတယ်ဒီ4 C ဆိုတာလည်းသူတို့အတွက်ထိုက်တန်နေရလတ်ပဲကစားကလည်းအရန်ကောင်းတယ်ပေါ့နော်အဲ့နောက်ထူးထူးခြားခြားပြောချင်တာကဒီအာတေတာဘလောက်ပဲအဆန်းထွန်းထွန်းဘလောက်ပဲလုပ်ဖို့ကြိုးစားကြိုးစားအာဆင်နယ်ရဲ့ကစားကွက်ကဒီနောက်တန်း၄ယောက်မနစ်ကနောက်တန်း၄ယောက်စုံသွားတဲ့အချိန်မှာပူကောင်းလာတာတွေ့ရတယ်အဲ့တော့အဲ့အထိုင်ကတော့ဟိုသူတို့မှာနားလည်မှုရောသူတို့ရဲ့အတယောက်ချင်းရောအသင်းလိုက်ကစားပုံတွေရောတော်တော်ကြီးသဘောကျစရာကောင်းတယ်ပေါ့နော်အဲ့ဒါလေးကတော့နည်းနည်းထူးခြားတာကိုတွေ့ရတယ်ဟို defense မှာမကောက်ဒီ queen နဲ့ကစားပုံမှာရောဒီ attacking မှာရောဒီနောက်တန်း၄ယောက်စုံလာမှာပူကောင်းတာကိုတွေ့တယ်အဲ့တော့ကျွန်တော်ကတော့ဟိုအာဆင်နယ်အတွက်ဒီနောက်တန်း၄ယောက်ကိုပဲတည်ပြီးတော့ကစားစီချင်တယ်ပေါ့နော်အဲ့တော့ဟိုကျန်တာကတော့ကျွန်တော်ပြောလို့ပါပဲဒါ19 19တဲ့အသင်းကနိုင်သွားတယ်ဖြစ်တဲ့နဲ့ရလက်ဖြစ်သွားတယ်အာဆင်နယ်ရဲ့ဒီ atmosphere ကိုတော့ကျွန်တော်တော်တော်သဘောကျတယ်ဟုတ်ကဲ့ဒီဟိုအာဒီတာအနေနဲ့ပေါ့ပွဲစဉ်တစ်ပွဲသုံးပွဲလောက်ထိတော့သူအသက်ဆန်းခဲ့ရဆိုပြန်တော့ပြန်မှာသူအနေနဲ့ဟိုပေါ့နော်ပါတီရိုင်းရာရရှိမှုနဲ့သူပေါ့နော်ကပရီကိုပြန်သုံးလာတဲ့အနေထားမှာကျွန်တော်ကိုလိုမနစ်ကလိုမျိုးအာဆင်နယ်ကိုပြန်တွေ့လာခဲ့ရပေါ့နော်ဒါအပြင်ပေါ့နော်ဟိုထပ်ပြီးတော့ကိုသမားရာယာပါအတင်းဝင်လာပြီးပူပေါင်းတဲ့အချိန်မှာပေါ့နော်အာဆင်နယ်နောက်တဲ့အပြင်ပေါ့နော်ကိုသမားပါပါပြီးတော့ဒီခါရောက်စုဖွဲ့မှုနဲ့သူ play from back ကလည်းတော်တော်လေးကိုရုပ်လုံးပေါ်လာတယ်လို့ကိုမြင်နေတယ်ပေါ့နော်အထူးသဖြင့်အဲပုံမတင်တဲ့ပွဲစဉ်ကပုံမကအင်ကွင်းအားသုံးပြီးတော့ presenter အားလုပ်တဲ့အချိန်မှာဒီ David Raya ဒီနောက်တန်းတရားနဲ့ပေါင်းပြီးတော့သူ press day ချန်ချန်ခံတယ်ဘောလုံးတွေလက်ခံတယ်ပြီးတော့သူကိုယ်တိုင်ရှီယာမာတင် Origin နဲ့တွေ့တယ် Rice နဲ့တွေ့တယ် Van Bien ဒီဘက်က side back တွေနဲ့တွေ့တယ်အကုန်လုံးနဲ့သူပတ်ပတ်ပြီးတွေ့သွားတယ်ပေါ့နော်ဆိုတော့ဒါတွေကဟိုဒီ high pressing အတင်းတွေနဲ့တွေ့တဲ့ခါမျိုးသူတို့ဖြစ်မှာတော့ in pain အားနဲ့ဖိဆောင်မဲ့တင်းတွေနဲ့တွေ့တဲ့ခါမျိုးမှာဆိုတော့ဟိုတော်တော်လေးအဲဟိုဘယ်ပုံမဲ့အကျိုးရှိရဲ့ခေါ်ယူမှုတော့ဟိုသုံးတက်လို့ရတယ်ပေါ့နော်ဒီလေးဝင်လေးဝင်လေးပါလေးထည့်ပြီးတော့ဖြစ်ဖြစ်ပြီးတော့ပြောချင်တာရှိတယ်အနေနဲ့ရရင်တော့ပြောတာဟိုတည်းကလည်းဆိုင်ကျွန်တော်ရေဂူကြီးလောက်ရဒီပြောစရာကကျွန်တော်တို့ဒီဟိုအာဇနနီကဖိုးဖက်တော့ကန်တယ်ကန်တဲ့ပွဲထဲမှာကန်တဲ့အခါမှာသတိပဲပုံစံကျွန်တော်သွားတယ်ကာဗီရဲ့ဒီဝီလျံစရီဘာဖန်ဝဲကနောက်မှချန်ခဲ့တယ်လဲမှာတော့ကျွန်တော်ဒီဂျန်ချင်ကိုနဲ့ဟာကျွန်တော်ဒီကန်ရိုက်ကအများတော်အပြည့်ဒီအကွင်းလက်ပိုင်းကိုရန်ထိချုပ်ထားခဲ့တယ်ဘာသာဘာလို့လဲထိချုပ်တော့ကျွန်တော်တို့ဒီကန်ရိုက်နဲ့ဟိုဒီကန်ရိုက်ပါတာနဲ့မပါတာနဲ့အရန်တိချာဒီကန်ရိုက်အနေနဲ့ပါတဲ့ခေခါမှာကျွန်တော်တို့ဒီအေးရအတက်ကင်ပိုင်းကမာဒီအိုဒီကန်နဲ့ဟာဘကဒီနောက်ကိုရန်အာအဲ့တော့တိုက်စီရမလို့ဘူးအဲ့တည်းသူတို့အနေနဲ့ဒီကွင်းလေပိုင်းကဒီကရိုက်ရှိမယ်ပြီးရင်ကျတော့ဒီဟိုဒီကွင်းလေပိုင်းကိုဝင်ပြီးတော့ကစားပြီးရချန်ပီယံကိုနဲ့တွဲကစားတဲ့အခါမှာနည်းနည်းလေးကျွန်တော်တို့အာဆင်နယ်အသင်းအနေနဲ့အရင်ပွဲတွေကဆိုင်ပို့ပြီးတော့ပုံစံကောင်းနေပြခဲ့တယ်ဆိုပြီးလာဘာလို့လဲဆိုတော့သူတို့ရဲ့တွဲလုံးနေပို့ပြီးမိခဲ့တယ်အဲ့ခေတ်ကမှာကျွန်တော်ဒီရှေ့ကအတ္တကမိုင်းကဒီဟာဘတ်နဲ့ဒီဟိုမနီအိုဒီကလည်းလူတွေလောက်နိုင်တဲ့အကောင်းဆုံးအခြေကိုတော်တော်သွားနိုင်တယ်နောက်ကိုပြန်လှည့်ကြည့်ပြန်မလို့ရဲအနေထားမျိုးတွေကိုမြင်တွေ့ရခဲ့တယ်ခဲ့အဲ့လိုမျိုးတွေပြန်ပြီးတော့နောက်တန်းကဟိုကျိုးဆရာပြောခဲ့လို့ပေါ့ဒီကာဗီရဲ့ပါတာနဲ့မပါတဲ့ဆိုင်အရင်သိတာတယ်အဲ့သိတာမှုတွေကျွန်တော်ရဲ့ဒီပြအဒီတာအနေနဲ့သူ့လည်းမြင်သွားပြီလို့ကျွန်တော်အနေနဲ့မြင်တယ်အတင်းရဲ့ဖောင်လည်းကောင်းတယ်ကျွန်တော်တို့မန်နေပြန်ပထမပနတီရလို့နေကျွန်တော်ဟာဘလီဘီကန်ဘီကန်ဒီလိုအောင်ထင်ခဲ့တယ်ဒါမှလည်းတို့ဒီလောကသူ့တွေဟိုအကောင်ဆုံးပွဲကိုထိရတဲ့ပွဲအတွက်တီးကြပိုင်တိုင်နဲ့လူကန်သွားတာတော့မြင်တယ်။နောက်တလုံးသူပင်လီရတဲ့အခါမှာဘက်ကိုပြေးခိုင်းတဲ့အခါမှာသူ့ရဲ့အသင်းရဲ့ဖောင်ကတကယ်တမ်းသက်ကွက်ကိုဒီကပရင်ရောအသင်းသားတွေရောညီညွတ်မှုရဲ့ရောပေးတတ်တီရဲ့ဒီဆော်ပြမှုပေးတတ်တီရဲ့ဘလောက်ပါဝင်ပတ်သက်မှုရှိလဲဆိုတာကိုဒီနေ့ပွဲကပြသွားတယ်လို့ပြောမြင်တယ်ဟုတ်။ဟာတာအနေနဲ့ဆိုတော့ Fabus က007ဖြစ်တော့ပုံနော်။ No more 007ပေါ့။တဘူရပြီဆိုတော့ကဲဟုတ်ပါပြီဒါတော့ကျွန်တော်အာဆင်နယ်အသင်းနဲ့ပုံမတင်လို့ရပွဲစဉ်အတွက်ပုံသက်ချက်ဖြစ်ပါတယ်โอเคအဆောပေါ်တော့တော့တော့ပဲနောက်တစ်ပွဲက Wolves day Man City ဟောတော့ Wolves day ရဲ့အကွင် Morning Stadium မှာကျတော့လေ and City ကတော့မထင်မထားပဲလို့ဘူးဝင်နဲ့ရှုံးသွားတယ်ပေါ့နော်ဆိုတော့ကိုရောကိုတနေ့ကတော့ဟာတာလေးပြောနေပြီးရပေါ့နဲ့သိရနာနဲ့ပါတယ်အရှိဘက်ကနေထွက်တယ်ဟာလန်ကိုတနေ့နာ Man City နိုင်တယ်ဒါပဲအခုလုံးဝတော့ရှိပဲတော့လို့ပြောတော့မစီရှုံနေအားလည်းကုန်တယ်အဲ့လိုဖြစ်တာပါနော်ကြည့်ရတာပတ်သေးတယ်အေးဒီနေတော့ထပ်ပါသေးတယ်မစီရှုံနေအားလည်းကုန်တယ်ပါဘူးဒါပြင်မစီနေပေါ်တော့ဟိုဘယ်လိုမှမယ်အဲ pack quality ကလည်းရှိမလားအိမ်မကြီးလဲဘယ်လိုလဲတော့ခဏတော့ temporarily ညာရန်နာထားပုံလိုဖြစ်သွားတာနော်နောက်နေ့တော့တစ်ချက်ဆောင်ပြန်ဆောင်ကြည့်ရမှာပေါ့ okay ဆိုတော့ဒီပွဲမှာ start area ဆိုရင် city ကဒါရှင်တော့တိုင်းမနော်စီရပေါ်တော့ကိုင်းတာနဲ့68.1%ရတာရှော့တာကက်ရှစ်ချိန်ရရတယ်။အဲ့မဲ့ခုကတော့ရှော့တာကက်တစ်ချိန်ပဲရတော့အဲ့တစ်ချိန်ကတော့အကန်နဲ့900ဝါ။ဆိုတော့အဲနည်းနည်းပေါ်လာလေးပေါ့နော်အသားလေးပေါ့။ Okay ဟုတ်ပြီကြ။
เสียเงินนะเสียอะไรมีเดียวเสียต้องทำแบบนั้นอะไรนี่ทุลายอันนี้ถ้ามาสิ่งที่นี่เนี่ยบอกเนาะที่แบรนด์มาเปล่าเอแต่อรูรีมาเปล่าอันนี้ถ้าดีตุรกาดีรูรีมาปาเร่เกษากาตุรกีดีคนเนี่ยสวัสดีคนเนี่ยสวัสดีสวัสดีกาปูบลูพิมเลยพอลงทัฟฟานพิจารณาปัญญาแทบบ่เนาะโอ้ตุรกีดีโพสิชั่นไทยเนี่ยไปก็สักว่าพอได้ไปมาตัวพิจารณาได้เดี๋ยวพิมพ์ไหมที่โหตุรกีได้เสร็จสิ้นไปแล้วพอลงเปลี่ยนเปลี่ยนอะไรเฉยมาสแกนบอร์ดเซย์อยู่อ่ะรู้อ่าอะไรมีเนี่ยมาตัวไทยเป็ดเอทำไมพิมพ์ไอ้โอ้ดีกว่าดูว่าเนี่ยชงนัวเลยสุดไหมโอ้กูว่ากันจริงจริงดีไปพอลงไปสั่งผู้เลี้ยงรอแมนซิตี้อ่ะก้าวหนีเสียไปพิมพ์ไหมเออดีโรลี่มาปาร์อะไรพาร์ลี่จะคู่บ่เนาะปีรอตุรกีที่ป่วยมาแต่ที่แกฟ้องนี่ที่ชามาเล่าหน่อยเออไอ้พยายามจะคู่เย่ปีรอดีเออนั่นคือว่าดีวูฟเกมเพลเยอร์ที่ชิจูอ่ะเนาะวูฟแต่เกมเพลเยอร์เนี่ยกูนัวดีเออสปีดเนี่ยต้องมีรอเออสปีดเนี่ยต้องมีรออะไรปีปีเนี่ยล้วนเลยเออแค่ทุกเดือนเดือนนี้อะไรมีหายเลยตัวแค่ไหนเนี่ยเออไอ้ดีดีปฐมาวงกูดีปารูนิโดดีโอดีพี่ตัวอะไรกูมาบ่เนาะอืมโอดีพี่ตัวอะไรกูมาปารูนิโดเซอร์วิสตัวอะไรปุ๊บนะตัวโตสุตัวโตตีตาอะไรบ่เนาะเออไอ้กูมาตัวรู้แบบพี่เลยสุดอ่ะโอ้แต่ที่แกฟังเนี่ยสไตล์ลูกอะแมนซิตี้อะกูเนี่ยเราก็เรียนลูกละทำไมโอ้อากงลงมาเนี่ยตัวรถทัวร์ละเนี่ยปารูนิโดก้าวหน้าเลยป่าเลยดีเออแมนซิตี้ก็จะมาเรียนรู้ว่าเช็ดดีจังเลยป่าไหมบ่เนาะอืมအဲ့ဒါနေလုံးဝလွတ်လာတယ်အဲ့ရနေမှဒီလို OG ဖြစ်သွားတယ်အဲအဲ့တော့အဲဒီဟာကလည်းအဲဒီပရိုနီတိုလုံးဝ appreciate လုပ်ရမယ်ပရိုနီတိုကအရင်တော့ကလည်းကျွန်တော်ပြောဘူးတယ်ကျွန်တော်ပရိုနီတိုကိုအဲအရင်တည်းကကြိုက်တယ်အဲဒါပေမဲ့အရင်တော့ကသူကဗာလဲဆိုတော့ဒီအသက်ငယ်သေးတာရဲ့အတွေ့အကြုံသိမရှိတာကြောင့်ပါမယ်သူကစားကောင်းမယ်သူရဲ့ဒီ end product တွေကနည်းနည်းလေးလိုနေတယ်အဲဒါပေမဲ့အခုဒီဘက်မှာတော့ဒီ OG ဖြစ်သွားတဲ့ကိုကသူ့အစွမ်းစာတော်တော်ကြီးကိုကောင်းတယ်ပြောရမယ်အဲတော်တော်ကြီးကိုကောင်းတယ်ပြောရမယ်အဲ့တော့အဲ့ဒီဟာကိုတော့ appreciate လုပ်ရှင်တယ်နောက်ပြီးတော့အနိုင်ကိုဒီ Korean guy ပေါ့နော်ဒီ Hwan Hee Chan သွင်းသွားတယ် Hwan Hee Chan သွင်းသွားတဲ့အချိန်မှာလည်းအဲအဲ့ဒီကိုမာဒီ Hwan Hee Chan ထက်ဆိုင်ကျွန်တော်ပို့ပြီးတော့ appreciate လုပ်ရှင်တာကဒီ Matias Kun ဟာသူကဘောလုံးကိုကိုရှိမှရတယ်တီတီနေနေမဲ့သူနောက်ကိုပြန်ထိုးပေးသွားတယ်ဟိုဘယ်လိုပြောမလဲအတွေ့အကြုံမရှိရလို့အရင်လောရဲလို့ဆိုရင်ကိုယ်တိုင်မရမကကံမှုကြိုးစားမဲ့အခြေအနေပေါ့နော်ပြောရရင်ဟိုဘက်ကကိုသမားကလည်းအဲ့လောက်ထိဟိုပိုဇီရှင်ကကောင်းမနေတော့ဘူးနောက်တန်းကလည်းပြန်ရခက်နေအခြေမှာဒါပေမဲ့ तू ကသွေးနဲ့ပဲနောက်ကဝိုင်းချက်လို့နေတာဝိုင်းချက်စီကိုပြန်ထိုးချပြီးသွားတယ်ဝိုင်းချက်အပိုင်ကန်ထည့်သွားတယ်အဲ့လိုမှလည်းမသိရကွန်ဟောင်းတော်တော် official လုပ်ရှင်တယ်နောက်တစ်ခုကဒီဟူးဖရဲ့နောက်တန်း low block ကစားသွားတာတော်တော်ကောင်းတယ် low block low block ကစားသွားတာတော်တော်ကောင်းတယ်ဒီပွဲမှာဆိုဟူးကဘယ်လိုဆော့သွားလဲဆိုတော့ तू ကဟိုလုံးဝဒီ9ယောက်ဘယ်လိုပြောလဲ defense 9ယောက် attack 3ယောက်အဲ့လိုပုံစံဆော့သွားတာဒီ ქვენ လင်ကနေဘောလုံးကိုထိန်းထားတာကြီးနာတွေတိတ်မရှိဘဲနဲ့ဒီအဲ ქვენ လင်တစ်တန်းလုံးနဲ့နောက်တန်းကသူ Man City ကိုဖျက် Man City ရဲ့ဒီတိုက်စစ်ကိုအဲတိုက်စစ်နဲ့ ქვენ လင်အားကိုအဲပိတ်ဆို့ပြန်တင်ဆင်သွားတယ်ပြီးတော့ဒီ803ယောက်ဒီ Matias Kun ဟာ Battle New ရဲ့ ქვენ ချိုင်ရဟိုတိုက်စစ်အကုန်လုံးကိုသူတို့3ယောက်ကကိုယ့်လက်ကိုယ်ခြေလှုပ်သွားတာဟိုခံစစ်ကနေဟိုဘက်ဟိုမက်ဆီဒီကိုဘက်ကိုတဲတာရောကိုသွင်းတာရော assist လုပ်တာရောအကုန်လုံးကိုသူတို့၃ယောက်ပဲလုပ်သွားတာဒီဟိုကွင်းလင်ကဒီတိုက်စစ်အတွက်အထောက်ပံ့တိတ်မလုပ်ခဲ့ဘူးပေါ့နော်အဲအဲ့တော့သူတို့၃ယောက်လုံးရဲ့ကစားအားရဲ့ဒီတွဲဖက်ညီတာရောလည်းတစ်ချက်ချီးကျူးကျင်တယ်ပေါ့နော်အဲမက်ဆီဒီဘက်ကတော့အကုန်လုံးကဒီချီးကျူးကြရတော့ဘာမှတိတ်မရှိဘူးအဲအကုန်လုံးဒီဘက်ပုံမှန်စစ်ဆန်းအောက်ရောက်နေတယ်ဒါပေမဲ့ကျွန်တော်တခုသွားတွေ့ရတာကဂျူလီယန်အေဗရက်စ်ကတော်တော်ကောင်းတယ်ပြောရမယ်အရင်ပွဲတွေကလည်းကောင်းလာတယ်အဲဒါပေမဲ့ဒီသူရဲ့နောက်တည်တာလာတဲ့အချက်တစ်ခုကဂျူလီယန်အေဗရက်က free kick special လေးဖြစ်လာနိုင်မလားပေါ့နော်အဲအဲ့ဒါလေးကိုကျွန်တော်တစ်ချက်သွားတွေ့တယ်ဘာဖြစ်လို့လဲဆိုတော့ तू အရင်ကတကူသွင်းသေးတယ် Champion League မှာလားမသိဘူးအဲ့လို free kick ကနေပဲအဲကျွန်တော်မှတ်တာမှားတယ်တဲ့ Champion League လားဒီ League ဟို Cup တစ်ခုခုမှာလားမသိဘူးအဲ့မှာတကူသွင်းသေးတယ်အခုလည်း free kick တကူသွင်းတယ်နှစ်လုံးလုံးကတော်တော်လေးလှတယ် तू တော်တော်လေးတည်ကြတယ်ပေါ့နော်အဲ့တော့နောက်ပိုင်းမှာဒီจูเลียนเอเวอร์ก็ดีแมนซิตี้มาออตู้ရဲ့ profile အရာရောသူက free kick specialist တယောက်ဖြစ်လာနိုင်မှာပေါ့เนาะအဲအဲ့ဒါလေးရောတစ်ချက်အဲသတိထားမိတယ်ပေါ့เนาะအဲဂျန်နာကတော့ခုနကကျွန်တော်ပြောသွားသလိုပါပဲဒီပွဲကแมนซิตี้ကလုံးဝ CB ကန်နိုင်တယ်ဒါပေမဲ့ Wolf ကနိုင်သွားတယ်နိုင်သွားတယ်ကန်ကောင်းလို့မဟုတ်ဘူးအဲသူတို့အင်စာတေချာလုတ်လာတယ်အဲနောက်ပြီးတော့သူတို့ဘယ်လိုပြောလဲแมนซิตี้ကိုတုံ့ပြန်မှုသူတို့အရင်သူတို့ train လာတယ်သူတို့ပြင်ဆင်လာတဲ့ကစားပုံတိုင်းလုံးဝအံ့ဝင်အောင်ကစားသွားနိုင်တယ်အဲဒီဘက်မှာ Man City ကခြေတာဆိုမဲ့ Wolf နိုင်တယ်လေကန်တရားတတ်တော့မဟုတ်ဘူးသူတို့အကောင်းဆုံးကစားသွားနိုင်လို့နိုင်သွားတာအဲအဲ့တော့လည်း appreciate လုပ်ပါတယ်ဟောပြောရရင်ပေါ့နော်ဟို Man City မှာဟိုတော့ကမဲ့ Rodri မပါနိုင်တဲ့အခြေအနေလည်းဖြစ်တယ်ပေါ့နော်အဲ့အဲ့လိုမျိုးအခြေအနေမျိုးမှာ Wolf အတင်းအထိချာသူ့ game တန်တီတီချာချာနဲ့
စီတီကိုရင်ဆိုင်ပြီးတော့ပေါ့နော်အဲ့လိုအနိုင်ရလာခဲ့တော့ပေါ့နော်အဲပြီးတော့ဒီနေရာမှာပို့ပက်ထရိုနီတိုပေါ့နော်ပက်ထရိုနီတိုအနေနဲ့ကဒီသူရပါတယ်ကိုရီတာမို့ဆိုသူဆွဲပြည့်အလုံးလေးဆိုရင်ဒီဘက်ကတန်တန်အန်ကီယာဘရောမောက်သူမတားနိုင်ဘူးကွာဒီကအဲ့လိုအနေထားမျိုးမှာပါတကယ်လို့ရိုဒီတာပိုင်အန်ကီစီကနေလွတ်လာတဲ့အလုံးဆိုရိုဒီကပိုင်းတော့ပါဆိုတော့ရိုဒီရဲ့ရေးပါမှုကဒီဘက်မှာတော်တော်လေးတိတာပဲပေါ့နော်အဲအန်ကီကိုလို့ကြော်ပေးတဲ့နေပါလေဆိုရင်တော့ရိုဒီတာရှိရင်ရိုဒီပိုင်းထက်တွေ့ပါပေါ့နော်ဆိုတော့အဲ့လိုမျိုးတလုံးလေးကဒီရိုဒီရဲ့အခန့်ကဏ္ဍဒီနေရာမှာတော့ပြီးတော့ထင်းထင်းပေါ်လာတာအားလေးတော့ကိုချစ်သက်သွားတွေ့လိုက်ရတယ်ပေါ့နော်ပြီးတော့ဟိုနေတဲ့ပြောသလိုပဲ Everest Everest ကို free kick ကတော်တော်လေးကိုတိကျတယ်ပေါ့နော် precision ရော power ရော angle ရောနောက် touch touch football ရဲ့ touch point ပေါ့အကုန်လုံးကဘာမှပြောချင်မလို့ကိုယ်ကဘာမှမတတ်နိုင်ဘူးပေါ့နော်ပေးလိုက်ရပါတော့တော်တော်လေးတော့လာတယ်ပေါ့နော်အဲ့ဒီကိုလေးကတော့တော့ဆရာဆရာစကားနဲ့ပြောရရင်ဆိုရင်တော့ပေါ့နော် Mercedes တင်းရဲ့တိုက်စင်မွေစိတ်ယုံကြည်ရတော့လည်းအတပတ်အကုန်နေပေါ့နော်အဲ့လိုပြောပဲပါ battery နည်းနည်းအားနေနေဟိုဟာဒီကျွန်တော်ပြောဦးမိသွားတာပေါ့နော်ဒါ Guardiola သူ့ဟာသူအစမ်းထွင်တာလည်းဖြစ်မယ်ပေါ့နော်ဒါကျွန်တော်တို့အမြင်ပေါ့နော်ကျွန်တော်အမြင်ရတော့ဒီလိုအခြေအနေဒီလိုပုံစံမျိုးမှာ Calvin Phillips ကိုဘွဲ့ထောက်မတုံးလာတာကတော့တော်တော်နည်းနည်းလေးအံ့ဩတယ်ပြီးတော့ဟိုကျွန်တော်အမြင်မှာဒီ Matias Nunes ကို Kovacic ကပုံစံတူတဲ့ကစားသမားတွေသူတို့နှစ်ယောက်ကအဲကျွန်တော်မြင်တာတော့ဒီဟိုးအရင်တော့ဆိုထားပါတော့ဒီအဲရိုဒီရှိရင်ဘေးကနေကိုဘာစစ်တွင်အတွက်ဒါမှမဟုတ်မာတီးယန်းနဲ့တွင်အတွက်ဒါမှမဟုတ်ရင်လည်းဒီအဲထားပါတော့ကီဗင်ဖီလစ်ကိုအဲ့နှစ်ယောက်ကတယောက်တွင်ကျွန်တော်အဲ့လိုပဲထင်ခဲ့တာအဲအဓိကဘာလို့လဲဆိုတော့ကိုဘာစစ်ကမာတီးယန်းကကွင်းထဲမှာလှဝါးနှုံကောင်းတယ်ဘောသူပေါက်ကောင်းတယ်အဲပြီးတော့ဘောကယ်တွေအရင်ကောင်းတယ်ဒါပေမဲ့ဘောကယ်တွေကောင်းတဲ့ပြဿနာဘာဖြစ်လဲဆိုတော့သူတို့ဘောလုံးကိုဆွဲတက်သွားပြီးပြန်ပြီးတော့ဘောလုံးပြတ်သွားတဲ့အချိန်ကျရင်နှစ်ယောက်လုံးရဲ့နောက်က gap ကအကြီးအဲအဲ့အရာကြီးကပြဿနာသွားဖြစ်တာဒီပွဲမှာအဲကျွန်တော်တော့အဲ့လိုမြင်တယ်သူတို့နှစ်ယောက်ကိုချော်လိုက်တာနဲ့ကိုသုံးကောင်းအောင်နဲ့နောက်တန်းလေးယောက်နဲ့ပြန်ထပ်တွေ့တော့ပါပဲဆိုတော့အဲ့လိုမျိုးဖြစ်တာအဲဟုတ်တယ်အဲ့လိုမျိုးဖြစ်သွားတာအဲ့ဆိုကိုတို့နောက်တစ်ပွဲတော့မယ်နောက်တစ်ပွဲကျတော့စပါတင်တယ်လီဗာပူးတင်တော့ပွဲစဉ်ပေါ့နော်ဒီတစ်ပတ်ရအကောင်းဆုံးပွဲစဉ်လို့ပြောပြရတယ်ပေါ့နော်ဆိုတော့မထင်မထားတဲ့ပုံစံမျိုးတွေရလက်တော့မဟုတ်ဘူးပေါ့နော်မထင်မထားတဲ့ပွဲရဲ့အလဲအပြောင်းတွေပေါ့နော်ပွဲရဲ့အဲ့လိုပဲ turning point တွေတွားပြီးတော့တွေ့ကြရတယ်ပေါ့နော်ဆိုတော့ okay အဲ့ဆိုပြောတယ်လေတတင်းတဲ့ရတော့နောက်ဆုံးမင်းတွေမှာကိုရတော်ပြီးနိုင်တော့ပြီဖြစ်တယ်တဲ့ဆရာဆိုပြောပါဆိုတော့ sparting က position ကတော့တာတော့ပေါ့နော်ဒါပြောကြတော့နှစ်ယောက်တော့ထုတ်ခတ်တာတော့ဆိုတော့ကျွန်တော် test တွေပါညာပြီးကြတယ်ပုံမှန်တော့တိတ်ပြီးတော့ territorial match မလုပ်တော့ဘူးနော်နှစ်ယောက်တဲ့ဆရာရင်သာစပြီးဆရာတော့တက်ပြပြအောင်အဲဒီပွဲကတော့ဒိုင်ကဒိုင်လူကြီးရဲ့ပထမဆုံးတစ်ချက်ကတော့ပွဲကောင်းတဲ့ပွဲကိုဒိုင်လူကြီးတက်လိုက်တယ်ပေါ့နော်ဒါ ਉ တော့ကျွန်တော်ကအဲဖတ်လိုက်တယ်တော့မပြောချင်ဘူးအဲဟိုဘယ်လိုပြောမလဲအမားရှိတယ်လို့ပဲကျွန်တော်ကတော့သုံးကျင်တယ်ပေါ့နော်ဘက်လိုက်တယ်တော့ကျွန်တော်မသုံးကျင်ဘူးအဲအဲ့တော့ဒါရဲ့အမားတွေကတော်တော်များတယ်အဲဒါမဲ့ဒီဟာမှာကျွန်တော်ဝေဖန်ချင်တာကအဲ့ဒါဘာတူလဲဒုတိယနေသွားတာချိုတာချိုတာကိုကျွန်တော်ဝေဖန်ချင်တယ်ပေါ့နော်အဲချိုတာကဒီထားပါတော့ဒီကာတက်ဂျုံနေသွားတာကဒါနေတယ်မနေလဲထားအဲဟိုဘယ်လိုထိုက်တန်တယ်မထိုက်တန်အောင်ထားပေါ့နော်ဒါဒီတာနေပြီးသွားပြီဒီချိုတာနေသွားတဲ့အချိန်မှာပထမအဝါကဒါ clock ကတော့မဝါသိမ့်ဘူးလို့ပြောတယ်ပေါ့နော်အဲ clock ကမဝါသိမ့်ဘူးပြောတယ်ဒီဟိုဘာပဲပြောဒီပြိတ္တတွေကလည်းဝါသိမ့်နေပထမဝါထိုက်တန်နေထိုက်တန်ဘူးဘာညာအကုန်လုံးပြောကြတယ်ဒါပေမဲ့ထားပွဲထဲမှာကျွန်တော်အမြင်ကဝါရာဝါပြီးသွားပြီအဲဝါရာဝါပြီးသွားပြီအဲ့ဝါရာဝါပြီးသွားတဲ့အချိန်မှာခဏနေတော့ဆရာဟိုဘယ်နှမိနစ်ကြာသွားတာလဲအဲ့ဝါပြီးဒုတိယအဝါကကျွန်တော်အမြင်ကတော့လေဟိုခဏပဲကြာတယ်ပထမဝါဖြစ်တယ်မဖြစ်တာဒါထားလိုက်တော့နောက်မှသိမှာဒါပေမဲ့ပွဲထဲမှာဝါပြီးသွားပြီသူနည်းနည်းစိတ်ကိုရှင်တော့တင်တယ်လို့တော့မြင်တယ်အဲ့အချိန်မှာပေါ့နော်ဟိုသူ့ရဲ့ဒီမန်ဒယ်လီအရာပေါ့ဟိုကို့အတင်ကငိုတဲ့တယောက်ယော့နေတဲ့အချိန်မှာသူအဲ့ဒါကိုထိန်းသိမ်းမစော့ဘူးထိန်းသိမ်းမစော့တော့အဲ့အဝါကဒါหนีသွားတယ်ပေါ့နော်သူကသူပထမအဝါထိုက်တန်တာဖိုက်တန်တာပြစ်ဟိုဘယ်လိုပြောမလဲနောက်ပိုင်းမှာဒီခုံယုံတင်လို့ပါလို့အပြစ်လွတ်တာမလွတ်တာနောက်ကိစ္စကွင်းထဲမှာလောလောဆယ်တယောက်ယော့နေသူလည်းကိုယ်တိုင်လည်းဝါနေပြီအဲ့အချိန်မှာသူချက်ချင်းအဲ့လိုหนีရလောက်တဲ့ risk ရှိတဲ့ပြစ်ဒဏ်ကြီးကိုသွားလုတ်လိုက်တယ်အဲအဲ့အတွက်တော့ကျွန်တော်သူ့ကိုနည်းနည်းလေးတော့ဝေဖန်ခြင်းနဲ့အဲ့ဒါကြီးကတော့မဖြစ်သင့်ဘူးပေါ့နော်အဓိကကတော့ကျွန်တော်အမြင်ကအဲ့ဒါကြောင့်လေဒီပွဲရှုံးသွားတာပါနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဟိုလီဗာပူးရဲ့အနေအထားကအခုကဟိုသူတို့တယောက်ယောက်နဲ့နယူကာဆယ်အသင်းလိုအသင်းမျိုးလည်းတကိုးရှုံးကနေပြန်နိုင်ကန်ပြီးသွားပြီအဲအဲ့တော့ဒီပွဲမှာလည်းကျွန်တော်တို့တယောက်ယောက်နေတဲ့အချိန်မှာလီဗာပူးကသူတင်ကိုတင်ကန်နိုင်သေးတယ်အရင်ဆိုးဆိုးဝါးမဆိုးသေးဘူးပေါ့နော်အဲဒါပေမဲ့ဒီမင်းနဲ့နဲ့ဆယ်25မိနစ်လောက်ကိုနှစ်ယောက်ယောက်ကြီးနဲ့ကန်ရလဲတဲ့အချိန်ကျတော့သူတို့မှတော်တော်ထိခိုက်သွားတယ်ပေါ့နော်အဲအဲ့ဒါပါပဲကျန်တာကတော့ဒီပွဲကောင်းတစ်ပွဲကိုတိုင်ရဖြည့်ဆည်းလိုက်ရပေါ့နော်အဲဒါကတော့ဒါဟိုစပါးနိုင်သွားတာကိုဟိုဘယ်လိုပြောလဲမထိုက်တောင်လို့ပြောချင်တာတော့လည်းမဟုတ်စပါးလဲသူ့ဟာနိုင်သူတော့ခြေစွမ်းကတော့ကောင်းပါတယ်အဲဟိုဒီတိုင်းဆိုရင်လည်းစပါးဟို17ယောက်ချင်းကန်လဲစပါးရှုံးမယ်လို့ထေချာဖို့ပြောလို့တော့မရဘူးဒါပေမဲ့အဲဒီပွဲကပွဲတစ်ပွဲကိုတော့တိုင်ရဖြည့်ဆည်းလိုက်တယ်အဲဒါပေမဲ့လီဗာပူးဘက်ကနေဒါဟို
ပြောရမယ်ဆိုရင်တော့ဒါလီဗာပူးဖန်မဟုတ်ပြင်မှာလီဗာပူးဖန်ကလည်းပြောရမယ်ဆိုဒီပွဲမှာလီဗာပူးကရှုံးသွားပြင်မှာဘာတစ်ခုမှကုန်နေစရာမရှိခဲ့ဘူးနှစ်ယောက်ရော့တယ်အဲမိနစ်အချိန်ပိုနောက်ဆုံးမိနစ်ထိသူတို့တရေခံကန်နိုင်ခဲ့တယ်နောက်ဆုံးမိနစ်မှာလည်းသူတို့အုံကိုနဲ့ပဲရှုံးခဲ့တယ်အဲ့အတွက်ဟိုဒီဘာဘူးအတွက်ဒီပွဲကရှုံးနေဆိုမဲ့ဘာမှဆေးတဲ့ကြစရာမရှိဘူးဘာမှလည်းကုန်ဝင်စရာမရှိခဲ့ဘူးအဲ့တော့ဟိုလီဗာပူးကိုလည်းကျွန်တော်တို့ဒီအချိန်နဲ့ဒီကစားနိုင်နေတော့လီဗာပူးကိုလည်း appreciate လုပ်ပါတယ်စပါးကလည်းသူ့ဟာသူဒါဟိုဒိုင်းကဒိုင်းမားတယ်ပါပဲပြောဒါဒိုင်းမားအပြည့်ရှိတာစပါးမှာအပြည့်ရှိတာမဟုတ်ဘူးအဲ့တော့ဟိုစပါးကလည်းသူ့ဟာသူနိုင်သွားတဲ့အတွက်စပါးလည်းကောင်းကောင်းအရင်ကောင်းကောင်းကြီးကန်သွားနိုင်တယ်အဲ့တော့ဒီပွဲကတော့အဲကျွန်တော်ကတော့အဲ့ဒါပဲပြောချင်ပါတယ်ကျွန်တော်တော့တိတ်ဟိုလိုမရှိပါဘူးထရေဒူးမရှိပါဘူးဟိုကတော့ချင်းချင်းဖြစ်နေတဲ့အချိန်မှာအဲဟိုပေါ်လီဘောဘောတကူကြီးစာပြီးတော့ရတယ်ဘာပဲအဲ့ဒီအနေထားရတယ်တော်တော်သိသက်သာကြီးကိုတော့မကြုံပါဘူးဗျာအဲ့ဒါကိုကြုံနေဆိုပြီးတော့ဒီကိုပဲဖြစ်လိုက်တယ်ဘောနော်ဆိုတော့အဲ့လိုအနေထားရတယ်တွေ့ခဲ့ရတယ်ဘောနော်ဆိုတော့ပရီးမီးယားလိဂ်မှာမဟုတ်ဘူးဘောနော်ကျွန်တော်မျိုးအဲ့လိုတချို့ပွဲတွေကနိုင်မဲ့အတင်အကျိုးသတ်မှတ်ထားပြီးသားပွဲတွေကတော့ရှိပြီးသားဒါဟိုချန်ပီယံလိဂ်မှာဆိုတော့အဲ့လိုမျိုးပွဲတွေကအနေနဲ့များတော့ရှိရပါတော့ဟိုဒါရကဟိုမသိနိုင်တဲ့ဒီလိုခေါ်မလဲကလန်ကနောက်ကွယ်ရ process တွေကိုပြောလို့ရရပါတော့အတိအကျတော့ကိုယ်သက်မတည်ဘူးဒါပေမဲ့ဒါရှိတော့ရှိတယ်ဒီလိုမျိုးပွဲတွေကတော့ရှားတယ်မြင်ရတယ်မြင်ရတတ်တဲ့ပွဲတွေပေါ့နော်ကြိုပြီးတော့ pre data mine ပွဲတွေလို့ပြောလို့ရတယ်ပတ်သက်ကကြိုပြီးတော့အောက်တာပြီးတာဆိုတော့ကိုရတတ်တာဟိုပေါ့နော်အတိအကျမထွက်တာပေါ့နော်ဘယ်တင်ရတော့နိုင်ဘူးနိုင်ရမယ်ဆိုတော့ပေါ့နော်ပြောလို့ရှိသေးတာဆိုတော့ပြောချင်တယ်ဟုတ်ပြီဒီနေ့ဝင်နေဒီနေ့အမြင်နဲ့သောက်တာပြောပါဦးဒီနေ့မြန်မာတော့ဒီကျွန်တော်တို့ရဲ့ဒီဒီပြင်းစာမှာရောအဲဒီ online မှာရောဟိဟောနေတဲ့ဟောဖြစ်နေတဲ့အဲဒီပွဲကောင်းတပွဲပေါ့အဲပထမဆုံးပြောချင်တာပထမဆုံးအနီးကနေတဲ့ဒီကာတိဆောင်ရဲ့အနီးကနေရတော့မနေ့ပြောရတော့50 50ပေါ့အဲပြီးမယ်ဆိုလဲပြီးလို့ရတယ်ဘာသူနေရတော့တမင်တသက်တော့မဟုတ်ဘူးဘောလုံးကတော့ကျော်သွားပြီဒါမဲ့အဲပထမကစားသမားရဲ့ငါလုံးလဲလို့ဖြစ်ပါကျိုးပါဆိုတော့စိတ်ဆန္ဒတော့မဟုတ်ဘူးဒါမဲ့သူ့အနေနဲ့အဲမလို့တဲ့လို့တော့လို့ရတဲ့အခါမှာဒိုင်လူကြီးနေတယ်သူပြချင်းပြလိုက်တာပေါ့ VR ပြန်ကြည့်တယ်အဲကြည့်ပြီးတော့သူအနီကပြတ်သွားတယ်လို့မြင်နေတယ်အပထမအနီကပေါ့အဒုတိယနိုင်ငံကဒုတိယနိုင်ငံနဲ့ဒီကျွန်တော်တို့ဒီဟောဒီကိုကျော်တာနေဘလို့သွားဆင်မနေ့ကကျွန်တော်တို့ဂါဘီရဲ့မာတီနယ်လီရဲ့အနီကနဲ့နေသွားဆင်တယ်ပထမဝါကမပြခင်မှာဒုတိယဝါကအဲမာတီနယ်လီကပုံတို့ရဲ့တခါတည်းဖြစ်နေတဲ့အပူသခင်တစ်ခုထဲမှာဟိုဒီကစားသမားနှစ်ယောက်ပေါ့ဦးသခင်ဒီနှစ်ခုထဲမှာလိုက်နေတဲ့တန်းပြတာသူကတော့နည်းနည်းလေးရှားပြီးတော့ပြလိုက်တဲ့အခါမှာလေသူတာအနေနဲ့သူစိတ်ဆန္ဒပေါ့အများတော်ပြသူကလည်းဟိုခံစားမှုပြင်းပြသွားတော့မယ်သူချက်ဘောလုံးပြန်ပါလာတဲ့အခါမှာသူမဲအောင်ပြန်လိုက်မယ်ပြန်ကျုံးမယ်ဆိုတဲ့ခံစားမှုပါလာမှာသူနေတဲ့ပထမအဝါကိုသူမိသွားပုံလေရကောင်းရသွားနိုင်တယ်အဲ့အတွက်သူအနေနဲ့အဲဒီနှစ်ဝါတိုင်းနှစ်ထုတ်တဲ့အခါမှာလပဦးအနေနဲ့အဲပို့ပြီးတော့ခက်ခဲသွားရောပြန်လာဖို့မန္တလေးကတော့ဒီကျွန်တော်တို့ဒီ10ယောက်17ယောက်မှာတော့မလပဦးရဲ့ပူချင်မှာတော်ကောင်းတယ်အဲတူချင်းရရောတင်းဝက်ရရောအဲစပါးကိုပုံစံကောင်းနေအဲဖိနိုင်ခဲ့တယ်ဒီနှစ်ပွဲမှာစပါးနေနည်းနည်းလေးတော့ပြူရရှိရတော့ဒီအာဆင်နယ်ပွဲလိုမျိုးရုံးငယ်အင်ဂွင်းနာဖိခဲ့ပေမဲ့ဒီလပါဝူရဲ့ရှေ့တန်းကောင်သူတို့အရင်ကြီးမမိခဲ့ဘူးတကယ်လို့ဒီနှစ်ပွဲမှာကွင်းလက်တိုင်နေတဲ့သုံးဖြည့်ချက်တွေနည်းနည်းလေးအဲခုံးမကြီးမှားသွားတယ်သုံးဖြည့်ချက်တည်းမမှားခဲ့ဘူးဆိုရင်ပွဲကောင်းတစ်ပွဲပေါ့ဘယ်သူကနိုင်သွားမလဲပွဲထုံးသွားလို့ပြောလို့မရဘူးနောက်ဆုံးတစ်ခုချင်းကကျွန်တော်တို့နေ့နဲ့10ယောက်17ယောက်ပြည့်နေခဲ့မှာရူဘီဒီရဲ့အလုံးဆိုလောကအလားပေးရမယ်လို့ဒါအများရဲ့အမြင်မှာအဲ့ဒီမှာဘလူကလည်းမှားသွားလို့ဆိုကွင်းနေတယ်မှားတယ်ဘီယာတိုင်းတဲ့တိုင်းရင်နေတယ်သူတို့နေတဲ့တေချာမင်းမတားဘူးအဲဒီအပေါ်ရံပဲကြည်သွားပြီးတော့ဒီကွင်းလက်တိုင်းကိုလည်းသူတို့နေနဲ့အပီချိတ်လုပ်ပြီးတော့ဒီကွင်းလက်တိုင်းကိုလည်းမင်းပြန်ကြည့်အောင်ပါညာလို့မပြောဘူးအဲသူတို့ရဲ့ဆုံးဖြတ်ချက်ဒီဘီယာရဲ့ဆုံးဖြတ်ချက်တစ်ခုလည်းနဲ့ဒီကွင်းလက်တိုင်းရဲ့အနေနဲ့လည်းကွင်းလက်တိုင်းရောစီချက်တိုင်းနေတဲ့ရောအဲဒီ outside ဆိုပြီးတော့သူတို့နေနဲ့ဒီအဲဒီကိုပယ်ဖျက်လိုက်တဲ့အခါမှာဒီလပါဘူးပြည့်သက်တယ်ရောတခြားဖန်ပြည့်သက်တယ်နေနဲ့ရောစပါးပြည့်သက်ဖန်တော်များတော်မှာပြောခဲ့ပါတယ်ဒီဘက်လပါဘူးကဟိုတန်တဲ့ကောင်းတယ်ကျွန်တော်စပါးပုံမှန်ခြေစမ်းအောင်ရှိခဲ့တဲ့ဒိုင်နီရဲ့ဒီ VR စနစ်ဒီရဲ့မာယွန်ချက်ဒီအဲပြင်ဆင်ရမယ်ဆိုတော့မြင်တယ်အဲ့လိုမြင်တယ်ဘာသူတို့အနေနဲ့တော့မှာပြီးတော့တောင်းပန်မယ်တောင်းပန်မယ်ဆိုပေမဲ့ဒီဘွဲတစ်ဘွဲရဲ့အဲရာသဖြိုပြင်မှုအပိုင်းရာအမှတ်ဆုံးညွှန်းသွားတဲ့အပြင်အတွက်အများကြီးနှိမ့်နာမှုရှိတယ်ဒါလိုတော့မြင်တယ်နောက်ပိုင်းဒီလိုမျိုးပွဲတွေတကယ်ပြောကျွန်တော်တို့ FIFA အနေနဲ့ဒီတော့ဘောလုံးပွဲကြုပ်တွေနဲ့ PR နဲ့ဒိုင်နီရဲ့အဲဒီဆုံးဖြတ်ချက်ပိုင်းတွေကိုပို့ပြီးတော့နားလည်မှုရှိအောင်အဲဒီထင်ပေါ်မြင်သာအဲဟိုဒီတော့ဒီပွဲရဲ့ပြည်သက်တွေရောဒီဘေးကကျွန်တော်တို့ရဲ့ဒီအဲနီးပြားတွေရောမြင်သာပွင့်လင်းမြင်သာမှုရှိအောင်ပို့ပြီးတော့လှုပ်တင့်တယ်လို့မြင်နေကြောက်ဒီနေ့ပွဲကတော့လပေါ်ဘူးကစပါးတဲ့ဒီသမိုင်းရောဖြစ်တဲ့ပိုင်းဆိုင်အောင်ပို့တော့ကောင်းတယ်ကံမကောင်းဆောင်တယ်ပဲလို့နောက်ဆုံးအုံကိုအနေနဲ့ဒီအဲပတန်းရဲ့အုံကိုအနေနဲ့ဝင်သွားတဲ့အခါမှာကံမကောင်းလို့ပြင်သွားတယ်ဆရာအဲ့လိုမြင်နေကြောက်ဒီပွဲမှာပေါ့နော်စပါးတင်ရရတယ်ဆိုတော့သူကသူစပါးတော့သူ့ဘာလို့သူတို့ဆရာရှိတယ်သူတော့တော့တယ်အဲဒီလိုဘုတ်တေချာလေးချင်းဆိုင်သွားတယ်ပေါ့နော်ဒါပေမဲ့ပို့ပြီးတော့ outstanding ဖြစ်တာတော့ဒီပါဘူးတင်ပါတော့နောက်ဆုံး minute ကျမှပဲသူတို့ on goal ပေးတဲ့အတွက်ရှုံးသွားပေါ့နော်ဒီပါဘူးရဲ့ performance ကလည်းအရင်ကောင်းတယ်စပါးကလည်းသူကလည်းသူ့ရဲ့
ဘယ်လိုကောင်းမလဲ positive ကိုကိုယ့်ရဲ့ဒီ game plan တိုင်းမှာအကောင်းဆုံးလဲဆိုတော့အစွားတင်ရချေစာလည်းမရအောင်ပေါ့နော်ဒါပေမဲ့ဒီတိုင်းဒီအတူတူပြမလို့ VR တိုင်းကိုလည်းတိုင်းတော်တော်များများကြာမှာ misconnection ဖြစ်သွားတာဒါမှမဟုတ်ကိုယ့်ရဲ့ချိုးပြီးပဲဒီတိုင်းမှာလောက်ထားတာတော့မသိဘူးပေါ့နော်အဲ့လိုမျိုးအားကြောင့်ကိုယ့်ရဲ့ရတာတွေကိုယ့်ရဲ့အတက်တာတွေအများကြီးဖြစ်ဖြစ်ပြင်းသွားတယ်ပေါ့လို့ပြောလို့ရပါတော့ဆိုတော့ဟိုကိုချမ်းရဲ့စကားလေးနည်းနည်းယူတော့ရမယ်ကိုချမ်းအားတဲ့ Premier League တိုင်းတွေဟုတ်တဲ့ဟို sorry ရဲ့ comment ဆိုတော့ခေါ်တော့ရတယ်ပြီးတော့ပဲတခြားတိုင်းတခြားနိုင်ငံတိုင်းဟိုလချေမ်းတော့ပဲလေโอเคအဲ့လိုပြောဟိုလေเออကိုချမ်းပြောလို့ပဲဒီပွဲတော့ပြရတယ်ဒိုင်နိုပဲဆက်ရတော့ပြရတယ်ချန်နယ်ကျွန်တော်တို့ရဲ့အဲတုံးသက်ချက်တွေနဲ့ပတ်သက်ပြီးတော့အဲညီကိုတို့ရဲ့အမြင်တွေကိုလည်းအောက်ကကွန်မန့်ဆက်ရှင်မှာဝင်ရောက်ပြောရေးသားကြဖို့ကျွန်တော်တို့အနေနဲ့ဖိတ်ဖို့ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ channel ကို like and subscribe လုပ်ခြင်းအားဖြင့်ကျွန်တော်တို့ကိုလည်းပါပေးလို့ရပါတယ်ဗျအဲပြီးတော့ကျွန်တော်တို့ channel ကို YouTube ပေးကြတဲ့ viewer 2000တောက်ချက်တိုင်း subscriber 2000တောက်ချက်တိုင်းကိုလည်းကျွန်တော်တို့ channel ရနေပြီးတော့ကျေးဇူးတူပင်တင်ရှိပါတယ်လေးဝင်လို့လည်းကိုကကျေးဇူးတင်ပါတယ်ဗျဒီပါဆရာဟုတ်